မင်္ဂလာပါခင်ဗျာဒီတကကျွန်တော်တို့ညီကူမောင်နှမတွေကိုဆက်ပြီးဖတ်ပြပေးချင်တာကတော့ဆရာကြီးရွှေတောင်းကြီးတသက်တာမတ်တာနဲ့တွဲခေါ်မြောင်စာအုပ်မှာဆရာကြီးပြစမရွယ်အပိုင်းခွန်ရောက်ရှိလို့သွားပါခင်ဗျာနားဆင်ပေးကြအောင်ခင်ဗျာဒီကထွက်မယ်ထွက်မယ်တဲ့လူတို့ဦးလာကကျွန်ုပ်အားကာမက် is စီဝါရေးသဘောတရားကိုသဘောပေါက်လွယ်လွန်းသည်ဟုပြောလိုက်တဲ့ပြင်ကျွန်ုပ်ဆင်ကျင်သုံးသပ်သည့်အခါကျွန်ုပ်၌အထက်ပါဖြစ်အပြစ်သုံးချက်ကလွန်လျက်ရှိခြင်းကိုတွေ့ရသည်ကျွန်ုပ်သည်မြို့ဖလားစင်အစင်လာယူဆများကိုတွန်းလံဖောက်ထွင်းပြီးဖောက်ထွက်ဆဲဖောက်ထွက်လက်တန်းရှိနေခြင်းနံပါတ်1သဘောတရားတစ်ခုဤသဘာဝကြမကြကိုအသိမြင်တတ်သောပါရမီပါခဲ့ခြင်းနံပါတ်3တတိဖြစ်ခြင်းသောတောင်းတမှုဘယ်ခါမှပြောပါလောက်အောင်မရှိခြင်းတို့ကြောင့်ကာမေဤငွေရင်းဟူသောစာအုပ်ကြီးကိုဖတ်လိုက်ရသည်နှင့်တပြိုင်နက်အရင်ရှင်စနစ်ဤဆိုးဝါးချက်များနှင့်အပြစ်နာစာများကိုတခါတည်းထိုးဖောက်တည်မြင်သွားပါတော့သည်တိုင်းပြည်၌ဆိုရှယ်လစ်စနစ်ထုံးငေါအောင်မြည်ကဲ့သို့ပြုလုပ်သင့်သည်ဆိုသောကိစ္စမှမူကျွန်ုပ်၏အရာမဟုတ်နိုင်ငံရေးသမားများ၏အလုပ်ဖြစ်သည်ဟုကျွန်ုပ်ရေးခဲ့သည်တို့ရာတွင်နေရှုဥနုစသောနိုင်ငံရေးကောင်းဆောင်များလုပ်ပုံမျိုးနှင့်လည်းဤစနစ်ဝထုံးလောင်အောင်တတ်နိုင်မည်မဟုတ်ဟုကျွန်ုပ်မြင်သည်၎င်းတို့လုံးကြပုံမျိုးနှင့်ဆိုလျှင်၎င်းတို့တသက်တာတွင်၎င်းတို့ဤပြည်များ၌ဆိုရှယ်လစ်စနစ်ဖြစ်ထွန်းမှုမရှိနိုင်ခြင်းကသိကြသည်ဟုဆိုရသည်ကျွန်ုပ်သည်ကျွန်ုပ်နှင့်တခုတည်းဘဝဖြစ်သောနေယူပေါ်၌အတန်ကြာကြီးထင်ကြီးခဲ့တော်လဲကတ်စမန်ကိုဆရာမတင်ပဲကိုယ်ပါတာထွင်ကျင်သောသူတို့ဤမာနကြောင့်ကိုရိပ်မိကလေးကအထင်ကြီးမှုရုပ်ရော်လာ၍ဂျာနေတိုင်းပြည်ခေါင်းဆောင်ကြီးတယောက်နေဖြင့်နာမည်ကြီးခြင်းမှတပါကိုတိုင်းပြည်လူနေမှုစနစ်နှင့်ပတ်သက်၍ဟုတ်ဒီပတ်ဒီမှာစွမ်းဆောင်နိုင်မယ်ဘင်္ဂလားဝတစ်ဖက်နဲ့တစ်ဖက်ထွက်မယ်ဟုဆရာတစ်ဖက်နှစ်ယောက်အတန်ပေးခြင်းအဖြစ်သာအချိန်ကုန်ကြလိမ့်မည်ဟုမြင်လာပါတော့သည်တဲ့ဒီကကျွန်ုပ်ဤစာတာတဲ့ဤတော့တွင်လူလူသတင်းစာ၌ကျွန်ုပ်ဤကောင်းကြီးများနှင့်ဝေဖန်ချက်များသည်စာဖတ်ပြီးသည်များဤမျက်စိ၌တမျိုးတည်းမည်အမြင်ပြောင်းလဲလာ၏1946 49ခုနှစ်များ၌ကျွန်ုပ်ဤလူလူကောင်းကြီးများသည်ရန်ကုန်ဒုတိယကောင်းကြီးမျိုးခါဆန်ဆန်ရှိ၍လဝဲလျာမချစဉ်းစားဉဏ်လေ့ကျင့်ခြင်း၌ဝါသနာပါသောစာဖတ်သမားတိုင်းသဘောကျသည်ကများသည်ဟုပြောကြ၏ကျွန်ုပ်သည်အထိပ္ပယ်ရှင်းလင်းဆုံးဖြစ်အောင်ဝါကျထားသူ၌ဂရုစိုက်သူတစ်ယောက်ဖြစ်၍ရှင်းလင်းပါပေသည်ဟုပြောကြသူများရှိတော်လဲကျွန်ုပ်ရေးသောစာများ၌စဉ်းစားစရာအချက်အလက်များရောညက်ထည့်သွင်းပေးတဲ့ချိန်မှာကျွန်ုပ်၏ဝါသနာဖြစ်၏ထို့ကြောင့်ဘင်းဦးလင်မှပြန်လာသောအခါတွင်နိုင်ငံစည်းဝေးစနစ်နှင့်ပတ်သက်၍စဉ်းစားစရာများထည့်သွင်းရေးသားခြင်းအပြင်တာမန်စာဖတ်ပိတဲ့အားအလုပ်ပေးလာသည့်ပြင်လော်ဝဲခိုင်သားများ၏ချီးကျူးပြောဆိုသံများလည်းပေါ်ထွက်လာသည်ထို့ရာတွင်လော်ဝဲသမားများသဘောကျသည့်နှင့်အမျှမြန်မာရင်းရှင်ကြီးများတုံ့လုံခြောက်ခြားခြင်းကိုလည်းတွေ့ရ၏1952ခုနှစ်၌ရန်ကုန်သို့ခေတ္တဆင်းသွား၍ဥညွန့်နှင့်တွေ့ရတွင်ဥညွန့်ကဥဖေသိန်းရဲ့ကောင်းကြီးတွေကိုကျွန်တော်အမျက်ဆောင်ဖက်ပါတယ်မန္တလေးမှာလူလူသတင်းစာပေါ်လာလိုက်တာဟာမန္တလေးမြို့တော့ကွန်မြူနစ်မြို့ဖြစ်သွားတော့မှာပါပဲဗျာဟုတကယ်ဆိုရင်တော့မျက်နှာထားနဲ့ပြောခြင်းကိုကျွန်ုပ်မှတ်မိပါသေးသည်ကျွန်ုပ်ဒီဥညွန့်ပေးဘူးသောအကူကြီးကိုလက်မခံခဲ့တော့လဲသူဤစေတနာကိုတရိယာ၍သူဤဆိုရင်ပူပန်ခြင်းတွေကရုဏာဖြစ်မိပါသည်တို့ရာတွင်ကျွန်ုပ်ရေးသားနဲ့ပတ်သက်၍ချီးကျူးခြင်းသည်လဲစာရေးစရာတယောက်နေဖြင့်ကျွန်ုပ်အားတစ်ဖက်ကဝမ်းသာစေခြင်းကိုလဲဝယ်ခံရပါမည်ကျွန်ုပ်ကကောင်းကြီးတစ်ပုဒ်အတွက်30ချက်တလ900ချက်ပေးရမည်ကိုများလွန်းသည်ဟုထင်ခဲ့ခြင်းကိုကျွန်ုပ်တရိယာတော်လဲဖွင့်ဟာ၍မပြောခဲ့ပါအကယ်၍1950ပြည့်နှစ်၌ဥညွန့်သည်ကျွန်ုပ်က900ချက်ပေးပြီးငှားခဲ့ပါမူကျွန်ုပ်သည်ကတ်စမက်ဤစာပေများကိုဖတ်ခွင့်ရတော်မူမဟုသောကြောင့်လောကီမှုရေးရာနှင့်ပတ်သက်၍သိသင့်သိထိုက်သောပညာရပ်တစ်ခုလက်လွတ်သွားခဲ့ပြီးတကားဟုစဉ်းစားမိပါသည်ဤသည်ကိုထောက်သည်ဖြင့်ကျွန်ုပ်ဤဇာတာမှာငွေနှင့်ပတ်သက်၍အကျိုးမပေးပညာနှင့်ပတ်သက်၍သာအကျိုးပေးမည်ဇာတာရှင်တယောက်ဟု၍တစ်ချိန်ထက်ပြီးရိပ်မိရပြန်ပါသည်တဲ့ဒီကကတ်တလာသော UBA တဲ့1952ခုနှစ်စက်တင်ဘာလ၌ဘီကင်းမြို့တွင်ကျင်းပသည့်ကမ္ဘာညဉ့်ညာရေးကွန်ဖရင့်ကြီးသို့မန္တလေးခရိုင်ကိုယ်စားလှယ်ဖြင့်နှင့်ကျွန်ုပ်အားရွေးချယ်ဆဲလို့သည်နှင့်ဆရာကြီးတခွင်ကိုတော်မိုင်းအားအဖွဲ့ဥက္ကဋ္ဌဖြင့်လည်း၎င်းကျွန်ုပ်နှင့်လွှတ်တော်မှမန်းထွန်းရင်တို့အားဒုတိယဥက္ကဋ္ဌဖြစ်များနဲ့၎င်းတင်မြောက်ကဘီကင်းကွန်ဖရင့်သို့
တက်ရောက်ခဲ့ရပါသည်ဘီကင်းကွန်ဖရင့်နှင့်ဘီကင်းကွန်ဖရင့်အကြောင်းနှင့်တရုတ်ပြည်ကြီးအတွင်းလှည့်လည်ကြိုဆိုခဲ့ရပုံကြောင်းများကုန်မူစာတအုပ်တည်တံ့ရေးထုတ်ခဲ့ပြီးဖြစ်၍ဤမှတ်တမ်းတွင်အကြက်တဝင့်မဖော်ပြတော့ဘဲကျွန်ုပ်နှင့်ဓာတ်ရိုက်ပတ်သက်သည့်အကြောင်းအရာများကိုသာရေးသားဖော်ပြပါတော်မူကျွန်ုပ်သည်ကမ္ဘာပေါ်ရှိအခြားတိုင်းပြည်များကြောင့်ပါဝင်သည့်ဝိထုများများကိုဖတ်ခဲ့ရဘူးသူတယောက်ဖြစ်သည်နှင့်အခြားတိုင်းပြည်များသို့သွားရောက်ကြည့်ရှုလိုသောဆန္ဒသည်အခြားလူများထက်ပြင်းထန်လျက်ရှိသည်ထင်၏မရောက်ဘူးသောဒေသတစ်ခုသို့ရောက်ဖူးခြင်းသည်ဆိုခြင်းမှာလူတော်တော်များများ၌ရှိတတ်သည်မှန်တော်လဲဘာမှမကြားရဘူးမဖတ်ရဘူးပဲလင်းနှင့်ရောက်ခြင်းသည်ဆိုသောလူများ၏ဆန္ဒသည်ကျွန်ုပ်၏ဆန္ဒကဲ့သို့အကြောင်းယုတ်သည့်ခိုင်လို့သည်မဟုတ်ချေကျွန်ုပ်မူကားတရုတ်ပြည်ကြီးကြောင့်ကိုဖတ်ဖူးထားသည်ဖြင့်ပထမဆရာသိန်းဝိထု၌ဘီကင်းမျိုးရိုကြီးကျောင်းနှင့်မျိုးရိုကြီးကျောင်းနှင့်ရှန်ဟဲမျိုးကြီး၏စီကားရှုပ်ထွေးပုံကြောင့်များကိုစာတွေ့ရောစိတ်ကူးဖြင့်ရေးသားခဲ့မှုသည်ဖြစ်သောကြောင့်မိမိစိတ်ကူးထားသည့်အတိုင်းဤမြလောက်မှန်ကန်မည်ကိုသိလိုလာသည်နှင့်ကိုယ်တိုင်ရောက်ခြင်းသောဆန္ဒပြင်ပြလျက်ရှိခဲ့ပါသည်။ထို့ဖြစ်၍1952ခုနှစ်စက်တင်ဘာလ29ရက်နေ့၌ရန်ကုန်မှလေရင်ဖြင့်ထွက်ခွာခဲ့ကြသောကိုယ်စားလှယ်များနှင့်တွင်ကျွန်ုပ်၏ဝမ်းမြောက်ဝမ်းသာခြင်းဖြစ်ခြင်းကိုသူပါရှင်မြန်နိုင်သောကိုယ်စလဲရှိလိမ့်မည်မထင်ပေ။တို့ရတွင်ကျွန်ုပ်၏ဝန်ဆောင်ဆရာများတွင်အနောက်ရှေ့ပေါ်လာတတ်သည့်ဇာသာရှင်တယောက်ဖြစ်သည့်အတိုင်းဗန်ကောက်မြို့သို့ရောက်ပြီးလင်းပင်စိတ်ပြည့်စရာတစ်ခုပေါ်လာခဲ့လိမ့်မည်။ကျွန်ုပ်တို့စီးနှင်းသည့် UBA လေယာဉ်များသည်ကိုယ်စလဲ30ကျော်များတင်ဆောင်ခဲ့၍ဗန်ကောက်သို့ရောက်သောအခါကျမှဟွန်ကွန်သို့ဆက်လက်ပြန်တမ်းရမည်ခေတ်တွင်လူအလုံးအတွက်နေရာမရှိသည့်အတွက်ကြောင့်ရန်ကုန်မြို့သို့လူ၁၀ယောက်ပြန်သွားရမည်ဟုဆိုလေသည်ပြန်သွားရမည်၁၀ယောက်နှင့်တွင်ကျွန်ုပ်၏အမိပါဝင်လျက်ရှိဤတွင်ကျင်နာချင်းသဘောနှင့်ပြည့်စုံသည့်ကိုယ်စားလှယ်တစ်ယောက်ကပခုတ်ကူမျိုးမှတခင်ကောင်းစဉ်ဖြစ်၍ကျွန်ုပ်မြတ်တာပို့ပါသည်တဲ့ပခုတ်ကူမှတခင်ကောင်းစဉ်ကတဲ့ကျွန်ုပ်မှာအသက်ကြီးရင်သူဖြစ်၍ဒုက္ခမများပါစေနှင့်ကျွန်ုပ်အားပြန်ပို့မိစားသူပြန်၍သွားပါမည်ဟုဗော်လန်တီယာလုပ်ပါပေသည်တို့ရတွင်ဂျိုနီစနစ်ပေလို့ဗာစနစ်ပေလို့မပြောတတ်UBA ဆိုရလျင်မြန်ကအမိပေးထားသည့်ခီးတဲ့ဆင်းတွင်အောက်ဆုံး၁၀ယောက်ကိုပြန်လို့ရမည်ဖြစ်သောကြောင့်ကျွန်ုပ်စာမိသူပြန်ရေးမှာမဖြစ်ကျွန်ုပ်ပြန်ပြန်ရမည်ဟုဇွတ်အတင်းကြက်ဂိုင်မာလီတော့သည်ကျွန်ုပ်တို့ကိုယ်စားလှယ်များနဲ့တွင်ပြောတတ်ဆိုတတ်ရှိသူအတွင်းရေးမှုကိုပွားကြီးလည်းမပါရှိသည့်နှင့် UBA ရရှိကြီးများ၏အမိန့်တိုင်းကိုယ်စားလှယ်၁၀ယောက်ပြန်လာခဲ့ကြရလေ၏ဒီကကိုပွားကြီးနဲ့ကျွန်ုပ်တဲ့ကျွန်ုပ်ကအတော်ကြီးစိတ်ပြက်လျက်ရှိလေပြီထက်တွင်ဖော်ပြခဲ့သည့်အတိုင်းဘီကင်းမျိုးရိုးနှင့်လူစီကရှုပ်ထွေးသောရှန်ဟဲမျိုးတို့ကိုကိုယ်တိုင်တွေ့မြင်လို့သည့်ဇာနာပြင်းထန်မှုမရှိခဲ့ပါလင်ကျွန်ုပ်သည်ရန်ကုန်မှမန္တလေးသို့တောက်လျှောက်ပြန်လာလိမ့်မည်ထင်သည်ကွန်ဖရင့်ကကိစ္စမရှိကျွန်ုပ်မတက်လင်လဲသူ့အချိန်တွင်လောက်ကြမည်သာဖြစ်သည်နောက်တနေ့ရန်ကုန်မှလေယာဉ်ပြန်ဖြင့်ပြန်ထွက်ကြရာတွင်ယမန်နေ့ကနိုင်ငံကူပတ်စပို့လက်မှတ်မရသည့်ဖြင့်ကြံရင့်နေခဲ့သောအတွင်းရေးမှူးကိုပွားကြီးတယောက်ပါလာသည့်ဖြင့်ကျွန်ုပ်အတော်အားတက်မိသည်ဒုတိယတော့ဖြစ်သောကိုယ်စားလှယ်ဖွဲ့နှင့်တွင်ကိုပါချင်းဖြင့်ဒဂုံတာယာဘူလာယောင်မန်ထွန်းရင်ရန်နိုင်စီတို့ကိုကျွန်ုပ်မှတ်မိသည်တရုတ်ပြည်ကြီးအတွင်းလှည့်လည်ကြရာတွင်ကျွန်ုပ်တို့ကိုယ်စားလှယ်30ကျော်များရှိသည့်အနက်ကုလူနစ်ကိုအလင်းတင်ရာပူပေါင်းတွဲဖက်ဆက်ဆံသမှုပြုကြလေသည်ကျွန်ုပ်မှမူဒုတိယတယောက်နှင့်မိတ်ဆွေဖြစ်ဖို့လွယ်ကူသူတယောက်မဟုတ်သည့်အတိုင်းရှေ့ကလေးကတည်ကျွမ်းပြီးဖြစ်သည့်ဆရာကြီးတခင်ကိုတော်မိုင်းနှင့်ဘုံမူရင်းနှီးလာခဲ့ခြင်းမှာတပါမိတ်ဆွေတည်ဟူ၍မရှိခဲ့ခြင်းပထမ၌ကျွန်ုပ်သည်အတွင်းရင်းမူကိုပန်းငိမ့်အား ICA တယောက်နေဖြစ်၎င်းကိုပန်းငိမ့်ကလည်းကျွန်ုပ်အားအသက်ကြီး၍ခေတ်ပညာတတ်သောစာရေးဆရာကြီးတယောက်နေဖြစ်၎င်းအပြန်လန်ထိုက်လျောက်လေးစားခြင်းရှိကြပုံရ၏တို့ရတွင်ကိုပန်းငိမ့်သည်နိုင်ငံရေးသမားတော်ဖြစ်သည့်လျောက်သူတို့နိုင်ငံရေးသမားချင်းချင်းကိုပုံမူလေးစားပုံရ၍ဘက်လိုက်ချင်တော့ဝါသနာလေးရှိသည်ဟူ၍လည်းကျွန်ုပ်အကဲခံမိသည်ဘက်လိုက်ပုံမှာဤတို့သည်ကျွန်ုပ်နှင့်မန်ထွန်းရင်တို့သည်ဒုတိယဥက္ကရာများဖြစ်ကြ၍ပီကင်းဟိုတယ်၌တခန်းထဲအတူတည်းခိုကြရသည်လျောက်သူအကြောင်းကိုကျွန်ုပ်အတော်သိလာ၏ကျွန်ုပ်တို့သည်ထွေရလေးပါအကြောင်းများကိုပြောကြရာတွင်မန်ထွန်းရင်၌အမတ်တယောက်နေဖြင့်ကျွန်ုပ်မျှော်လင့်သည့်ထွေထွေဘုသူဒ္ဓကျွန်ွယ်နိုးလီမျိုးနဲ့မပြည့်စုံခြင်းကိုတွေ့ရ၏လွတ်တော်မတ်တယောက်ဆိုလင်ဤမြမကပြည့်ဝတည်သည်ဟုကျွန်ုပ်ယူဆထားသည်ဤဒီမှာကျွန်ုပ်၏အထင်ကြီးမှုလည်းဖြစ်နိုင်ပါသည်
ကျွန်ုပ်သည်မန်းထုံးရင်နှင့်အများဆုံးဆက်ဆံစကားပြောခွင့်ရသည့်လျောက်သူ၏ချုံငယ်ချက်ကိုသိရှိလာရာတွင်ကျောင်းဆရာလုပ်ခဲ့မှုသောဝတီကျောင်းထင်ဆရာတပည့်မဟုတ်ပါပဲလက်ဆရာတပည့်မျိုးအနေဖြင့်ခက်ဖီဖီခက်ငေါငေါပြောမိလာတတ်ပါသည်ဤသည်မှာကျွန်ုပ်၏ချုံငယ်ချက်ဖြစ်သည်ဟုအကျဉ်းမဲ့ဝန်ခံပါသည်မန်းထုံးရင်သည်ကျွန်ုပ်၏နိုင်ခြင်းချင်းကိုမခံညင်ရုံနဲ့မပြီးပဲကိုပန်းကြီးအားပြောပြသည့်လက္ခဏာရှိ၏ကိုပန်းကြီးနှင့်ကျွန်ုပ်သည်တစ်ချိန်တစ်ခါမြောက်ကတော့ကဆဖြစ်ဖူးသည်ဟုကျွန်ုပ်မှတ်မှတ်မိပဲကျွန်ုပ်အပေါ်၌အမူအရာပြောင်းလဲလာခြင်းကိုကျွန်ုပ်ရိပ်မိလာသည်မတော်ကားပြန်ခီးသူသွားကြသည့်အခါတွင်မန်းထုံးရင်နှင့်ကျွန်ုပ်ရှင်တွေ့သောရှင်တွေ့ကထိုင်နေကြဖြစ်ပါလျက်သူတို့နှစ်ယောက်နားလည်မှုယူထားသည့်လက္ခဏာနှင့်ကိုမင်းကြီးကလေမထိုင်ကကျွန်ုပ်တို့နှစ်ယောက်ကိုခွဲထားပါသည်ကျွန်ုပ်သည်နီးကပ်စွာဆက်ဆံရသည့်လူများ၏အပြုအမူကိုအမှတ်မဲ့မနေဘဲသတိထား၍ကြည်တက်သည့်လေးထားရှိသူတစ်ယောက်ဖြစ်သည်လျောက်သူတို့၏လုပ်ပုံကိုင်းပုံပြောပုံဆိုပုံများကိုရိပ်မိသည်နှင့်ကျွန်ုပ်ကလည်းခက်ခွဲခွဲခက်အေးအေးပင်နေခဲ့ပါတော့သည်တို့ရတွင်ကိုမင်းကြီးနှင့်ကျွန်ုပ်သည်ကပန်းငင်းငင်းသမားချင်းနီးကပ်ရင်းနှီးမှုရှိတဲ့တော့မရှိကြဘဲခက်စိမ့်စိမ့်နေလာကြကြရာဖဆာပါလာဆိုရာကကျွန်ုပ်အားဖန်စီတိုက်ပိတ်ပြီးသည့်နောက်တွင်မှကိုပန်းကြီးအမူအရာပြောင်းလဲပြီးလှိုက်လဲရင်းနှီးမှုရှိခြင်းကိုကျွန်ုပ်တွေ့ရပါသည်ဤသည်တို့မှာကိုပန်းကြီးချုံရင်ကျက်နေဖြင့်တင်ပြလိုခြင်းမဟုတ်ကျွန်ုပ်ဤဇာတာရအားဖြင့်ခင်မရင်းနှီးခဲ့သည်များသောမိတ်ဆွေဟူသည်များသည်ပထမတွင်အထင်ငယ်ရှိပြီးမှနားလည်မှုရွာ၍အချိန်ကာလကြာရှည်သောအခါတွင်ခင်မရင်းနှီးသောဖြစ်သူရောက်တတ်ခြင်းကိုတရကတစ်ခုအနေဖြင့်ပြင်ပြခြင်းများသာဖြစ်ပါသည်ဒီကတကုံတာယာတဲ့ဇာယိဆရာတကုံတာယာသည်လဲကပတ်ညဉ့်ညံ့ကြီးကိုယ်တည်းတူဦးဖြစ်နှင့်အတူသွားကြရာ၍၎င်းအားအထိုက်လျောက်လိလကွင်ရခဲ့သည်ပြီးကင်းသူမသွားကြမီ၄နှစ်ခန့်လောက်ကတကုံတာယာသည်ကျွန်ုပ်၏ယူဆများနှင့်ပတ်သက်၍ဤသို့မည်ပုံဝေဖန်သည်ဟုငွေဦးတော်ကကျွန်ုပ်အားပြောပြမှု၏ဇာယိဆရာရောင်းအောင်သည်ဤအတွက်ကြောင့်တကုံတာရအားရိုက်မိပြုသေးသည်ဟူ၍ပင်ငွေဦးတောင်းကပြောမှု၏ဟုတ်မဟုတ်ကမပြောတတ်ဆရာရန်အောင်မဟုတ်ရင်လဲတယောက်ယောက်ဖြစ်ပါလိမ့်မည်နာမည်ကိုတော့ကျွန်ုပ်ခက်မိမိရှိနေသည်သို့သောဆရာရန်အောင်ဟူ၍ပင်ပြောသည်ထင်၏1950ပြည့်နှစ်တွင်ကျွန်ုပ်တည်သောလက်နက်ဒီထိုင်လျက်ရှိသည်ငွေဦးတောင်းသည်ကျွန်ုပ်အားသူ့အိမ်သို့ထမင်းစားဖိတ်၍ရောက်သွားသောအခါတကုံတာရကိုတွေ့ရသည်ဖြင့်ကျွန်ုပ်အံ့ဩမိသေး၏ကျွန်ုပ်သည်အသက်ရွယ်လိုက်အကဲခတ်တဲ့သူတယောက်ဖြစ်သည်နှင့်ကျွန်ုပ်ဤသားတွေရွယ်များလောက်ရှိသူတယောက်ကကျွန်ုပ်အကြောင်းကိုဆရာရန်အောင်လို့ဂျားလူတယောက်ကဝင်၍ရိုက်ချင်လောက်အောင်ရှုတ်ချပြောဆိုရကြမည်လို့ဟုဆိုကာတကုံတာရပေါ်၌ငွေဦးတောင်းဤစကားရအကာသထားလျက်ရှိသည်ဖြစ်သောကြောင့်ငွေဦးတောင်းကတိုက်ကြွခြင်းကိုလည်းမတောင်းတကုံတာရနှင့်လည်းစကားဟာဟာမပြောဘဲနှုတ်ဆိတ်ဆိတ်နေခဲ့မိသည်တကုံတာရကို၌ကလည်းစကားရောဖော်ရောနဲ့နှုတ်တဲ့သူတယောက်ကွမချာမဟုတ်တဲ့ဖြင့်ကွာကြတတ်တာနဲ့ပင်ထမင်းစားပွဲပြီးဆုံးသွားခဲ့သည်အကယ်၍ကျွန်ုပ်သည်ငွေဦးတောင်းဝယ်ထားသောရန်ရက်ကိုတောက်ခဲ့ပါမူအတော်သမားသည်ထုံးတဲ့အတိုင်းရောရောနောနောပြောမိဆိုမိဖြစ်လာလိမ့်မည်ဟုကျွန်ုပ်သည်ဤထို့ကြောင့်ပင်ကျွန်ုပ်သည်တမင်ရှောင်ရိပ်မတောက်ဖဲနေခဲ့ခြင်းဖြစ်၏ begin တို့ရောက်ကြ၍တစ်ချိန်တစ်ချိန်စကားပြောမိသောခါ၌မူကားတကုံတာရမှာလူပေါင်းဆန်ခြင်းမဆန်ခြင်းကိုပါထား၍ရည်ချင်းအဖြစ်ခေတော်လူငယ်တယောက်မဟုတ်ခြင်းကိုကျွန်ုပ်အကဲခတ်နိုင်လာပါသည်တက်တက်ဝင်ခံရလင်တကုံတာရကကျွန်ုပ်ထင်မိသည်ထက်ပြည်သောရည်ချင်းရှိခြင်းကိုတွေ့ရ၏အတိမဟုတ်အကြောင်းကိုပြောကြရာတွင်ကျွန်တော်ဆန်းရတိလင်တုံးတောင်းဆိုတော်မျိုးနဲ့မဖြစ်ဘူးသောမြအေးကြီးတို့လိုဆိုတော်ကြီးမျိုးနဲ့မှတီးကျင်တဲ့ဟုတကုံတာရကပြောလိုက်တဲ့ဖြင့်ကျွန်ုပ်အတော်မျက်လုံးပြူသွား၏ဟုတ်တော်သည်ထင်းချင်းကတဝက်မူလအကားသားကြောင့်ကြွားသည်ထင်းချင်းကတဝက်ဖြစ်နေ၏တို့ရတွင် begin နိုင်ပင်သူဤလက်တံကိုကျွန်ုပ်နားထောင်ဝင်ရသောအခါအာကလူငယ်တယောက်ပြီတကားဟုကျွန်ုပ်ဆုံးဖြတ်ခဲ့ပါသည်ထို့နောက်စာပေအကြောင်းမှစာ၍ထွေရလေးပါအကြောင်းအရာများကိုဆွေးနွေးကြရာတွင်သူဤအရေးချင်းကိုအကဲခတ်မိ၍အာကာသစိတ်များလုံးဝလွင့်ဆင်သွားပါလေတော်သည်လူတယောက်၌ရေးချင်းပြေဝါခြင်းကိုတွေ့ရသည့်အခါသူဤအခြားသောချုပ်ငယ်ချက်များကိုခွင့်လွှတ်နိုင်ခြင်းမှာ
ကျွန်ုပ်ဤခြုံရင်းချက်ပြီးတော့တို့ဒီမဟုတ်ကောင်းချင်းတရက်ပြီးတော့မပြောတတ်ပါအချို့ကမူလူစွမ်းကောင်းကြည်ညိုတတ်ခြင်းဟီးရိုးဝက်ရှစ်ဟုခေါ်ကြ၍နုညံ့သည်ဟုဆိုကြလေသည်မိတို့ပင်ဖြစ်စေတရုတ်ပြည်ခီးတွင်ကျွန်ုပ်ကြောင့်ကိုတကုံတရာသည်ခြင်းထက်တကုံတရာကြောင့်ကိုကျွန်ုပ်သည်ခြင်းကပူတည်ထင်၏တကုံတရာပေါ်၌ယခင်ကထားခဲ့သည့်အာဂါဒစိတ်မှလည်းလုံးဝကွယ်ပြောက်သွားခဲ့ပါလိမ့်မည်ဒီကဆရာကြီးနဲ့ကျွန်ုပ်တဲ့တရုတ်ပြည်၌ခရီးလဲလဲကြစဉ်ကျွန်ုပ်ဒီအခွင့်ကြုံတိုင်းဆရာကြီးတခင်ကိုတော်မိုင်းနေတူခရီးသွားလေရှိ၏အခွင့်ကြုံတိုင်းဟူ၍ဖော်ပြရခြင်းမှာမိသားနဲ့ခရီးသွားကြသောခါများ၌သာလျှင်ဆရာကြီးနဲ့ကျွန်ုပ်ဒီတရုတ်တခန်းစီရကြ၍သူ့အခန်းသို့ကျွန်ုပ်သွားရောက်လည်ပတ်နိုင်သောကြောင့်ဖြစ်၏မတော်ခါပြန်ခရီးသွားကြသောအခါများ၌မူဆရာကြီးကကားတစ်စီးကိုမငိမ်းမထုံရင်လည်းကျွန်ုပ်တို့သုံးယောက်ကကားတစ်စီးရရှိကြသောကြောင့်ဆရာကြီးနှင့်အတူစီးကွင်မရှိပဲကျွန်ုပ်ကိုကြည်ညိုလေးစားဖို့မရသည့်ကိုပန်းကြီးမထုံရင်တို့နဲ့အတူပြင်းချောက်စွာခီးသွားရ၏ကျွန်ုပ်၏ဝါသနာတစ်ခုမှာမြည်မြလောက်ကြည်ကျသောပုဂ္ဂိုလ်တဦးဖြစ်စေကျွန်ုပ်ကလေးစားဖို့မရလင်ကျွန်ုပ်ကလည်းအဖက်မလို့ပဲနေတတ်၏ကိုပန်းကြီးကကျွန်ုပ်၏ဘုဒ္ဓနာနှင့်စင်စားညာကိုမလေးစားဘူးဆိုလင်ကျွန်ုပ်ကလည်းသူဤ ICN နဲ့အတွင်းရင်းမှုရာထူးကိုအထင်မကြီးတော့ကြီး Beacon Conference ကိုကျွန်တော်လိုက်ပါခဲ့ရခြင်းမှာကျွန်ုပ်၏အကျိုးကျေးဇူးရှိခြင်းထက်သူတို့၏ကမ္ဘာညဉ့်ဉန်းရေးအတွက်ကျွန်ုပ်ကထောက်ခံရေးသားပေးနိုင်ခြင်းကသာ၍ကျေးဇူးများသည်ဟုကျွန်ုပ်ယူဆထား၏တို့ရာတွင်ကမ္ဘာညဉ့်ဉန်းရေးသမားများကမူဤကိစ္စ၌ကျွန်ုပ်နှင့်အယူဆမတူခြင်းကိုနောက်ခါတွင်ပုံမူထင်ရှားလာသည်ဖြစ်၍သက်ဆိုင်သောနေရာတွင်ရှင်းလင်းဖော်ပြအောင်မည်ဘီကင်းတို့လည်းရခြင်းအတွက်ကျွန်ုပ်ဖို့ရ၌ထင်ရှားသောအကျိုးကျေးဇူးတစ်ခုပေါ်ထွက်လာခြင်းမှာကဆရာကြီးတခင်ကိုတော်မိုင်းကကျွန်ုပ်ပေါ်၌အထင်မှားမှုတစ်ခုပပျောက်သွားခြင်းပင်ဖြစ်လေသည်ကျွန်ုပ်ကိုဒုရိယတိုက်ကထုတ်ပစ်လိုက်သည့်ဖြင့်ဆရာကြီးထံသို့သွားရောက်နှုတ်ဆက်ရာဆရာကြီးသည်သူ့၌ရှေးစုမဲစုဖြစ်ဟန်ရှိသောဒင်္ဂါများနှင့်မူးစိမက်စိအွေကလေးများကိုလက်ခုပ်ဖြင့်ဆောင်ယူလာပြီးကျွန်ုပ်၏အိတ်ထဲသို့ဇွတ်ထည့်ကားဘုရားပါကြီးနဲ့နှုတ်ဆက်သည့်အတွက်ကျွန်ုပ်တို့စိတ်တည်ငြိမ်ခြင်းရှိပုံကိုကျွန်ုပ်မြင်ရ၏ထို့နောက်တနည်းကြောခံကြ၍တွေးဆကြရာတွင်ဆရာကြီးသည်ကျွန်ုပ်ပေါ်၌ပြောင်းလဲခြင်းရှိသည်ကိုတွေ့ရ၏ဤတွင်ကျွန်ုပ်သည်ကြောင်းချင်းရောက်ကိုတွေ့နိုင်ခဲ့လေပြီကျွန်ုပ်၏ဒုတိယအိမ်တော်သည်ကျွန်ုပ်နှင့်ကွဲကြရာ၌သူ့အပြစ်ကိုမြှုပ်ထားပြီးကျွန်ုပ်နှင့်မိဘများ၏အပြစ်ဟူ၍ဆရာကြီးအားပြောပြထားဟန်ရှိသည်ဟုကျွန်ုပ်ကဲခံမိသည်တို့ဖြစ်၍ကျွန်ုပ်သည်မိသားပေါ်တွင်တခါနှင့်စီကြရာ၍ရှင်းလင်းဝင်ရသောအခါတွင်ဤမှတ်တမ်း၌တင်ပြခဲ့သည့်အတိုင်းဒုတိယအိမ်တော်နှင့်ကျွန်ုပ်ကွဲကြပုံချင်းရာကိုဆရာကြီးကပြောပြလေရာဆရာကြီးသည်ကျွန်ုပ်၏ရှင်းလင်းချက်ကိုယုံကြည်ခြင်းနဲ့သည့်လက္ခဏာနှင့်ငါကမသိပုံကွာမိမိပါများကခေါ်ပြေးတယ်ဆိုမှတ်နေတာကိုဟုပြန်ပြောလေသည်ကျွန်ုပ်သည်မိမိအားမလူလားသူများကထင်ကျင်သလိုထင်ရှားခြင်းကိုသင်ကားရှင်းရမကြိုးစားတော့လဲဆရာကြီးကဲ့သို့သောပုဂ္ဂိုလ်တူပုဂ္ဂိုလ်ကြီးတူအားကျွန်ုပ်ပေါ်၌ထွင်လဲခြင်းပြပြောက်အောင်ရှင်းပြလိုက်ရခြင်းတွေအတိုင်းမသိဂျင်းနဲ့အားရခြင်းဖြစ်ခဲ့ရဘူးပါသည်တဲ့ဒီကကျွန်ုပ်ဤလူပေါင်းမဆန်ဘူးတဲ့ကျွန်ုပ်ပေါ်၌ကိုပန်းချင်းကအေးဆက်ဆက်လှုပ်လာသည်ဆိုလင်ပင်အခြားသောမြန်မာကိုယ်စားလှယ်တဲ့ချို့ကအားလုံးတော့မဟုတ်ပါကျွန်ုပ်ပေါ်အထူးတလဲလေးစားမှုမရှိတော့ခြင်းကိုကျွန်ုပ်တွေ့လာရသည်ကျွန်ုပ်ဒီအင်ရှင်များဖြစ်သောတရုတ်လူမျိုးများပေါ်၌အဲဝတ်ကြေပွန်ခြင်းအတွက်ဂျင်နက်ဖွဲ့ကောင်းခြင်းကိုတရုတ်ပြည်သွားမှတ်တမ်းတွင်ချီကျူးရေးသားခဲ့ဘူးသည်ဖြစ်ရာမိမိတို့ချင်းချင်းဂျင်နက်ဖွဲ့မကောင်းသည့်အချင်းရာကိုဤနေရာတွင်ရေးသားဖော်ပြလိုက်ရပါဦးမည်တနည်းသမီးကျွန်ုပ်တို့ကိုယ်စားလှယ်များသည်မြေဝါမြေကိုဒါဒမန်တူပြည်ရေလွဲပေါက်ပြုလိုသည့်လုပ်ငန်းဌာနကြီးတစ်ခုသို့သွားရောက်ကြည့်ရှုကြ၍အပြန်တွင်သင်္ဘောနှင့်သွားရသည့်ခရီးစခန်းတစ်ခုပါရှိ၏ကျွန်ုပ်မှာခီးပန်းသည့်အတွက်ကြောင့်နေထိုင်မကောင်းသည့်နှင့်သင်္ဘောပေါ်၌ခင်းထားသည့်ဆိုဖာကြီးတစ်ခုပေါ်တွင်စကားပြန်တရုတ်မှလေးညွှန်ကြားချက်အရလဲလျောင်းကအိတ်နေ၏သင်္ဘောမှာသိငဲ့သောကြောင့်ခီးတယ်များအတွက်နေရာမလုံလောက်ခြင်းကမှန်ပါသည်အချို့ကိုယ်စားလှယ်များသည့်ဆိုဖာကြီးပေါ်၌လဲလျောင်းနေသောကျွန်ုပ်ကိုမြင်ကြသောအခါဘာဖြစ်သနည်းဟုမမေ့ကြဘဲအမလီဟဲ့နေရာကျဉ်ကျက်ရရဲ့ထဲအိတ်တဲ့လူကအိတ်လိုက်နေသကိုဟုကျွန်ုပ်ကြားလောက်အောင်ပြောကြသည်ကျွန်ုပ်သည်တက်နိုင်လင်းအခြားလူများအနှောက်အယှက်မပြုလို့သောဝါသနာတိုင်းထ၍ထမ်းမိပြုရာရကပြန်တရုတ်မလေးက
အိတ်သာအိတ်ပါဖိုးရက်ဒီပြင်းနေရာမှာသူတို့ထိုင်ကြလိမ့်မပေါ်ဟုပြောကပြန်၍လဲခိုင်းပေသည်ဤဖြစ်ပြင်းများနဲ့ဤဖြစ်ပြင်းနဲ့တကွာအချင်းကိုမလေးစားခြင်းကျွန်ုပ်တို့မော်တော်ကားစီးရပြီးသူတို့ဖို့ဘက်စကားသာစီးရပြီးမကြည်မနှက်နဲ့ညှဉ်းညူခြင်းစားသောအချင်းရများကိုကျွန်ုပ်တွေ့ရသည်တွင်ကိုပန်းချင်းရွေးလာခဲ့သောကပ္ပညင်းချင်းကိုယ်စားလှယ်များကတော်တော်ညံ့သေးသည်ဟုကျွန်ုပ်မှတ်ချက်ချလိုက်မိသည်တို့ရတွင်အားလုံးမဟုတ်ကျွန်ုပ်ပေါ်၌ကျင်နာပုံရသည့်တခင်ကောင်းစင်ကဲ့သို့သောကိုယ်စားလှယ်၃လျောက်ကိုလည်းကြုံခဲ့ရပါပေသည်တဲ့ဒီကလောင်းကစားခြင်းကင်းဖို့တဲ့ကျွန်တော်တို့ဒီတရုတ်ပြည်၌လှည့်လည်ကြီးရှုကြစဉ်တရုတ်လူမျိုးများပေါ်၌မကြည်နက်စရာဘာတစ်ခုမှမတွေ့ရပဲထကြွလုံးလာဝရိယရှိခြင်းသူတို့ဤကောင်းဆောင်များစကားကိုကြည်ပြုစွာနိုင်ယူကြပုံရခြင်းတို့ကိုသာတွေ့ရ၏တိုးတဲ့ခြင်းဟူသည်မှမူတရုတ်လူမျိုးများ၏ယခင်ရှိနေကိုမမြင်ရဘူးပဲဤတစ်ခေါက်ထဲရောက်မှုသူဖြစ်၍နှိုင်းရှင်ချက်ထုတ်เสียရာမရှိသည့်အတွက်ကြောင့်တိုးတဲ့သည်သို့မဟုတ်ဆော့ရုပ်သည်ဟုကျွန်ုပ်မှတ်ချက်ချကလေးအတိတ်ပဲရှိလိမ့်မည်မဟုတ်ချေကျွန်ုပ်ချီးမွမ်းမိသောအချက်တစ်ခုမှာလောင်းကစားခြင်းလုံ၌ကဘာကျုံဝါသနာကြီးသောတရုတ်လူမျိုးဖြစ်ခဲ့ပါလျက်မော်စီတုံးလက်ထက်တွင်မိသည့်နေရာဌာနတွင်မှလောင်းကစားခြင်းနှင့်ပတ်သက်၍အရေးငွေမမြင်ခဲ့ရခြင်းမဖြစ်သည်ဤကြောင့်ရောက်ကိုရေးသားလျက်ရှိသည်မြင်းကောင်းမျိုးထုံးကားရံတွေ့ဆို၍ဥရောပတိုက်သားများစတင်တည်ထောင်ခဲ့သည့်မြင်းပွဲများသည်ဖရာမရှိတရားမရှိဘာသာမရှိဆိုသည့်တရုတ်ကွန်မြူနဲ့တိုင်းပြည်၌လုံးလုံးကြီးအစာတုံးပြီးလောင်းကစားခြင်းသည်ငရေကြီးသည်ဟုဗဇက်ခပြောကနိုင်ငံတော်ဘာသာတည်ထောင်သည်ဆိုသောဥနုဤမြန်မာပြည်၌ဗြိတိရှာဆိုးရလက်ထက်ကအတိုင်းဆက်လက်၍စီကာပြန်ပွားလျက်ရှိခြင်းကိုတတိယမိသည်မိမိပိုင်သောငွေကိုအလွဲသုံးစားပြုမိခြင်းသည့်အတွက်ကြောင့်ထောင်တန်းကြရသည့်ငွေကင်ဆေးရများငွေတတ်ရာရှိများသားဝမယဝအဖွဲ့အမှုဆောင်များ၏ဖြစ်အင်ကိုစစ်တမ်းယူလိုက်သည်ရှိသောမြင်ပွဲများ၌ရှုံခြင်းကြောင့်အလွဲသုံးသားပြုမိသူများ၏ရာဂိုင်နှုံးအရေအတွက်သည်အတော်ကြီးမားများပြားလိမ့်မည်ဟုကျွန်ုပ်တွေးထင်မိသည်တဲ့ဒီကအလံတကြားစိတ်ပြတ်ခြင်းတဲ့အထက်တွင်ဖော်ပြခဲ့သည့်တိုင်ကျွန်ုပ်မှာတရုတ်ပြည်သို့သွားကြရခြင်းနှင့်ပတ်သက်၍ကံမကောင်းသောအချင်းရများအတော်ကလေးကြုံခဲ့ရ၏တရုတ်ပြည်မှပြန်လာကြ၍နယ်စပ်ဖြစ်သောမိသားဘူတာယုံသို့ဆက်ရောက်ကြရာတွင်ကျွန်ုပ်၏ပတ်စပို့စာအုပ်ကလေးရှာမတွေ့ဘဲဖြစ်နေသည်ဟုပြောကြ၍အတော်စိတ်ညစ်သွား၏ကျွန်တော်တို့ကိုယ်စားလှယ်များသည်မိမိတို့၏နိုင်ငံကူးလက်မှတ် passport စာအုပ်ကလေးများကိုတရုတ်အစိုးရရရှိများ၏လက်သို့အသီးသီးပေးအပ်ထားကြရလျာနေဆက်ဘူတာယုံတို့ရောက်ကြသောအခါ၌အခြားကိုယ်စားလှယ်တော်များ၏ passport ကိုတွေ့ရပါလျက်ကျွန်ုပ်၏ passport တစ်ခုတည်းကိုမှရွေးပြီးပြောင်းနေသည်ဆိုသောကြောင့်အလွန်စိတ်မကောင်းမဲဖြစ်သွားခဲ့၏ passport မပါခဲ့လျက်နေဆက်ကိုကူးကြော်ခွင့်မရှိသဖြင့်ကျွန်ုပ်တို့ရောက်တဲ့တရုတ်ပြည်၌ခြံနေရရမည်ဆိုသောကြောင့်အလွန်စိတ်ပြေလျက်ရှိ၏တို့ဖြစ်ဖြစ်ကျွန်ုပ်သည်ပြန်သွားကြမည်ကိုယ်စားလှယ်များကိုပင်နှုတ်မဆက်နိုင်မဲမိထဝ၌တယောက်ထဲပက်လက်လန်ကအိတ်နေရသည်တို့ရှိစဉ်မိမိကိုယ်ကိုတရုတ်ပြည်ရောက်ချင်လာတဲ့ငနေတယောက်မှတ်ပြီးရောကွာမင်းတယောက်ထဲဘယ်နှစ်ရက်ဘယ်နှစ်လနေခဲ့ရမလဲမဆိုနိုင်ဘူးဤသွားအောင်နေရလိမ့်မယ်မှတ်ကြရောပေါ့ကွာဟုပြောမိပါသေးသည်ကျွန်ုပ်မှအဖို့ခင်မဲခင်တတ်သည်ဆိုလို့သည်ဝါသနာမရှိတော့စေကမူနိုင်ငံခြားတိုင်းပြည်သို့ဤတစ်ခေါက်တည်းသာရောက်ဖူးသောကြောင့်ထင်တယောက်ထဲနေရရမည်အတွက်အတော်အားငယ်လာသည်ရွှေဦးတောင်းရွှေဦးတောင်းဟုခေါ်ဆန်ကြသည်နှင့်ထကြည့်လိုက်သောအခါကျွန်ုပ်တို့၏စကားပြန်တရုတ်မာလီပြည်သားသည်ကိုမြင်ရ၍လက်ထက်၌နေရောင်ရှိသောစာအုပ်ကလေးကိုဝမ်းသာအားရနှင့်ညှောက်ရိုက်လာခြင်းကိုတွေ့ရသည်အထိပ္ပယ်ကကျွန်ုပ်၏ passport စာအုပ်တွေ့ပြီဖြစ်၍နေဆက်၏အခြားဘက်၌ဆက်ရောက်လျက်ရှိသောမိသားကိုမိအောင်ပြည့်ရန်ဖြစ်လေသည်ကျွန်ုပ်ဒီတရုတ်ပြည်၌တရားများမြင်တွေ့ရခြင်းကြောင့်ဝမ်းမြောက်ရသောအချိန်ပေါင်းအတော်များခဲ့ပါ၏တို့ရတွင်စကားပြန်မလေး၏လက်ထက်၌စာအုပ်ဤကလေးကိုမြင်နိုင်ရခြင်းကဲ့သို့ဝမ်းသာသောဖြစ်ကိုမှတ်မှတ်မိပါစာအုပ်ကလေးကိုသူ့လက်မှဆွဲယူပြီးလွှဲဆက်ဤကလေးကိုလှမ်းယူကာနေဆက်သည်သို့ကြက်ကြက်ပြေးလျာစကားပြန်မလေးကကိုယ်ပိုင်ဂရမသွားပြီးတော့ဖို့ဟုနှုတ်ဆက်ခြင်းကိုပင်မဟာတရားပြန်ပြောခဲ့ရသည်ကျွန်ုပ်၏လေးလံသောတေးအေးကိုမူကမ္ဘာညဉ့်ညာ၏ကွန်ဖရင့်အခန်းကော်မတီနှင့်အလုပ်လုပ်ကြသည့်လူငယ်များကထံဘူးတည်ယူပို့ဆောင်ကြပါပေသည်တဲ့ဒီကကန်ဆုပ်ပုံတစ်ချက်တဲ့ကျွန်တော်ဤကံမကောင်းခြင်းသည်ဟောင်ကောင်သို့ရောက်ကြသောအခါတွင်လည်းလက်စာမသိသေးချေကျွန်တော်ဒီဟောင်ကောင်မြို့၌လူသုံးပစ္စည်းများဈေးပိုးသည့်စုစုကြောင့်အိမ်မှယူခဲ့သောငွေနှင့်ဘီကင်းကွန်ဖရင့်ကော်မတီကဒိုလီမိုလီသုံးဆွဲရန်ပေးသည့်ငွေကိုဘာမှမသုံးဘဲဟောင်ကောင်၌
ဈေးဝယ်ရန်အတွက်ခြံထားခဲ့၏တို့ရတွင်လာခီး၌ကျွန်ုပ်တို့ဒုတိယအတုကိုယ်စားလှယ်များစီးလာကြသည့်ထိုင်းလေရင်မြန်သည်နောက်တစ်နေ့တွင်ဆက်ရောက်လာလျာအတော်ပြန်လက်မှတ်ဝယ်ထားကြသည့်ကိုယ်စားလှယ်ဆယောက်မှဈေးဝယ်ချိန်မရတော့ဘဲလေဆိပ်သို့လာကြရတော့သည်ကျွန်ုပ်သည်ဈေးဝယ်ရန်အတွက်သာမကကမ္ဘာ၌အတော်နာမည်ကြီးသောဟောင်ကောင်မြို့ကိုနှံ့အောင်လှည့်လည်ကြည့်ရှုလိုသောဆန္ဒလည်းရှိ၏ကျွန်ုပ်တို့နှင့်အတူပြန်ကြရမည်ယဟန်ကိုယ်စလေနဘာဒီကျွန်ုပ်တို့နဲ့အတူမလိုက်လို့သေးသည့်နှင့်ကိုပါငိမ့်အားနေရခွင့်ရစေရန်ပျော်ခန်းကြရာခွင့်ရ၍နေရကြ၏ကျွန်ုပ်သည်လည်းထပ်ပါအကြောင်းကြောင့်သူတို့ကဲ့သို့နေရရှင်စေ၍အခွင့်တော်မှုစိတ်ကူးပါသေး၏တို့ရာတွင်မျက်နှာသာပုံမရသောကိုပါငိမ့်ကိုမြင်ရသည့်နှင့်ဤနိုင်ငံရေးသမားများထံမှဘာခွင့်ရမှမတောင်းလို့တော့ပါဟုဆုံးဖြတ်ကာသူတို့နဲ့အတူပြန်လိုက်ခဲ့ပါသည်ကျွန်ုပ်တို့ဆယ်ယောက်မှအပကျွန်းညာသောကိုယ်စားလှယ်များမှမူဟောင်ကောင်၌သုံးရက်ခန့်ဆက်လက်နေထိုင်ခွင့်ရှိကြလေရာကျွန်ုပ်သာလည်းဘာမှမဝယ်ခဲ့ရပဲငွေကိုပိုက်ပြီးပြန်လာခဲ့ရသည်တဲ့ဒီကမျက်နှာငယ်သောကဘာငိမ့်ငိမ့်သမားတဲ့မင်္ဂလာတုံလေးစိတ်တို့ည၈နာရီချိန်တွင်ဆက်ရော်လာသောအခါအောက်ရာရှိများသည်ကျွန်ုပ်တို့ကဘာငိမ့်ငိမ့်၏ကိုယ်စားလှယ်များ၏ပစ္စည်းများကိုအထူးစိတ်ဆက်စွာငွေနောက်ရှာဖွေစည်းစိတ်ကြ၏နိုင်ငံမှာပြန်လာကြသည့်ခီးစဉ်မျိုးမျိုးရှိကြသည့်အနေနဲ့ကောက်ရရှိများသည့်ကမ္ဘာငြိမ်းချမ်းရေးကွန်ဖရင့်မှပြန်လာသူများကိုအထူးကူးစက်၍စစ်ဆေးကြသည်ထင်၏ခြားခီးစဉ်များနှင့်နိုင်စာလင်ကမ္ဘာငြိမ်းချမ်းရေးသမားများသည့်လေဆိပ်၌အတော်များနာငယ်ပုံရ၏ရရှိများသည့်တရုတ်ပြည်ကပေးလိုက်သည့်ဝါထီကလေးတစ်ချောင်းကိုပင်အကောက်ခွန်ခွဲဖို့သတ်မှတ်ကြ၏ကျွန်ုပ်တို့သည်မြန်မာငွေနှင့်ဝယ်ယူခဲ့ခြင်းမဟုတ်ဘဲတိုင်းပြည်တစ်ပြည်ကမြစ်တာလက်ဆောင်ပေးလိုသည့်ဆိုပါလင်ကျွန်ုပ်တို့မြန်မာပြည်၌ဘန္နာတိုးပွားလာခြင်းဖြစ်သောကြောင့်၎င်းပစ္စည်းပေါ်မှအခွန်ကော့ယူထိုက်သည်မထင်ပါမိတို့ပင်ဖြစ်စေဝင်ကြီးအစရှိသောဧည့်သည်များသည်နိုင်ငံခြားမှပြန်လာ၍၎င်းရခဲ့သောလက်ဆောင်မှန်ခဲ့လျင်အကောက်ပေးဆောင်ရရသည်မထင်ပါကျွန်ုပ်တို့ကမ္ဘာငြိမ်းချမ်းရေးကိုယ်စားလှယ်များထံမှမူထီးကလေးတစ်လက်ကိုများချမ်းသာမပေးကြဘဲလုံးစည်ပတ်စည်ညှိယူကြခြင်းကိုခံခဲ့ကြရပါသည်တဲ့ဒီကဥညွတ်နဲ့ဆွေးနွေးခြင်းနဲ့ကျွန်တော်ဒီရန်ကုန်သို့ပြန်ရောက်သောအခါတွင်ဓမ္မမိတ်ဆွေကြီးတို့ဖြစ်သောဥညွတ်ထံသို့သွား၍နှုတ်ဆက်လေရာဥညွတ်နဲ့ကျွန်တော်တို့ဆွေးနွေးပြောဆိုကြသောစကားများမှာတိုင်းပြည်စီဝိုင်းစနစ်နှင့်ပတ်သက်သည့်ဖြစ်သောကြောင့်စာဘက်သူတို့၏ဘုသူတအလုံးကတင်ပြလိုက်ရပါဦးမည်နှုတ်ဆက်ကြမည်နောက်ဥညွတ်ကတရုတ်ပြည်မှသွားခင်ကတည်းကခမည်းရေးသားကြောင့်မန္တလေးသားတွေကွန်မြူနစ်ဖြစ်ကုန်ကြလေရောမလားလို့ဆိုရင်နေမိတာတရုတ်ပြည်ကပြန်လာမှတော့ခမရေးပုံနဲ့ဆိုရင်တပြည်လုံးကွန်မြူနစ်ဖြစ်ကုန်ကြတော့မှထင်မှဗျာကျွန်တော်ကဂျပန်ကိုလိမ့်ဖြင်အောင်ရေးတက်တယ်လို့ဆိုလိုခြင်းလားဗျာဥညွန်ကရေမောလေဒီလိုတော့မဆိုလိုပါဘူးဥဖေသိန်းကအကြောင်းပြရမှာရုတ်တရက်တာအရှာကောင်းလို့ကျွန်တော်တို့ကလန့်နေခမကိုစီစုံပြုတ်လေးမလားလို့လန့်လာလားဗျသို့တော်လဲကျွန်တော်တင်သမျှဟာကတော့ကျွန်တော်မြင်တဲ့အတိုင်းရိုးရိုးသားသားတင်ပြခြင်းဖြစ်ပါတယ်ပရိယာနဲ့လှည့်စားခြင်းမပါပါဘူးခင်ဗျာဥညွန်ကဒါလည်းပဲကျွန်တော်ကလက်နာပဲဗျဒါတွေထားပါတော့ဗျာတရုတ်ပြည်မှာဗာရီများမြင်ခဲ့တွေ့ခဲ့ပါသလဲဗျာကျွန်တော်တွေ့ခဲ့တာကတော့တရုတ်ပြည်မှာလုံသမားလေသမားတွေဟာရှေ့ဖို့မျောလင့်ချက်တွေနဲ့ပျော်နေကြတာကိုမြင်ခဲ့ရပါတယ်ခင်ဗျာဥညွန်ကအခုလက်ငင်းအတွက်တော့ဒါလောက်မဟုတ်ဘူးလားလည်းငယ်တွေလည်းပျော်တန်သလောက်ပျော်နေကြပုံရပါတယ်။သို့တော့ဆိုရှယ်လစ်စနစ်တိုင်းသူတို့လိုက်နာခွင့်ရကြတာက၃နှစ်သာရှိသေးတယ်တော့လည်းငယ်ခံစားရတဲ့ကြိုတရားများကိုထောက်ချင်ပြီးရှေ့အဖို့အကြီးအကျယ်အကျိုးများလာလိမ့်မလို့မျှော်လင့်နေကြဟန်တူပါတယ်။ဦးညွန်ကမြေပိုင်ရှင်ကြီးတွေရဲ့လက်ဝယ်မှာရှိတဲ့လဲမြေတွေကိုတောင်းတွေသမားများလက်ရောက်အောင်ဝေပီးလေတော့ပြောကြတာပေါ့လေ။ဒါကလည်းတကြောင်ပါပဲခင်ဗျာ။ဦးညွန်ကကျွန်တော်တို့စီမှာလဲလဲမြင်ဒီကိုဝင်ငှပေးလိုက်တာမိပိုင်ရှင်ကြီးဒီမှာသာဆုံးရှုံးရပြီးလဲသမားတွေမှာတလောက်အကျိုးမမြဘူးငွေကြီးချေးလို့ငှလို့မရတော့တာပဲအဖက်တင်နေဆိုပါကဗျာကျွန်တော်လဲကြားရဘူးပါတယ်ကျွန်တော်တို့စီကမြေမဲ့လဲသမားတွေဟာလဲမြေကလေးချိုးကြရကြလीတော့တောက်လာစားလာလောင်းကစားလာနဲ့ဖြစ်ကုန်ကြတယ်အစိုးရကမတော်ကြီးထုတ်ကြည့်တယ်ဆိုရင်လဲခေါင်းမုံဖြတ်တဲ့လူဟာဖြတ်ကျန်တဲ့ငွေကလေးကိုအရက်တော့ဖေးရိုက်ကျက်တိုက်လုတ်ပြကြလीတော့တဝက်တပြက်လောက်ပဲအိမ်ပြန်ပါကြတယ်လို့ကြားရပူပါတယ်ဥညွန်ကဒီလိုဆိုရင်ဒဲမီဒီဝေပေးတဲ့စနစ်ဟာဘယ်မှာကောင်းလို့လဲခင်ဗျ
စနစ်ကတော့မဆိုးပါဘူးလုံပုံလုံးကြီးကနေရာမကျလို့ပါဝေပေးတန်းကောင်းတာမဟုတ်ဘူးခင်ဗျလုံတက်ဖို့ကလိုသေးတယ်ဒီကြောင့်နဲ့ပတ်သက်လို့ကျွန်တော်ကြားဘူးတဲ့ရှေးဟောင်းရာဇဝင်တစ်ခုကိုပြောပြချင်ပါတယ်ဥညွန်ကကြားပြစီခင်ဗျပြောပါဦးရှေးတုန်းကတဲ့အိန္ဒိယပြည်မှာမင်းတစ်ပါးဟာစင်ရဲသားတွေပေါ်မှာတနာကုနာစိတ်ရှိလေတော့သူပြန်သူတိုင်းပြည်မှာရှိတဲ့တထေးစကြများထံမှလင်မြေရောစင်ရွှေရောတိုက်တာနေအိမ်များရောတည်ယူပြီးစင်းရဲသားတွေကိုဝေပေးလိုက်တယ်ဗျဒီခါမှာစင်းရဲသားတွေဟာအင်မတန်ပျော်ကြပြီးအလုတ်ကင်မလုတ်ချင်တော့ပဲတောက်လာစားလာပွဲကြည့်လာလောင်းကစားလာနဲ့ဖြုံးတိလိုက်ကြတာများမကြမီတွင်သူတို့လက်ထက်မှာလဲဥစ္စာပစ္စည်းတွေပြောင်းတန်းပြီမှာလဲလေယာကန်းကြောမှအသီးနှံမထွက်ရှိလေတော့စားတော့ရှားပါရွှေငွေရနာဆိုတာကလည်းရခင်ကတထစ်တကြကြီးဆိုရဲလူတွေလက်ထက်ပြန်ရောက်ကုန်ကြတယ်တဲ့ဒီတော့ရှင်ပြင်းကတဖန်သိမ်းယူပြန်ပြီးဝေငှလိုက်ရမှာစင်ရသားများရဲ့လျက်ပေါ်လော်လယ်မှုကြောင့်ရှင်ဒီတိုင်းပဲသူတို့လက်ထက်မှာမတီးပဲတထစ်တကြီးဆိုသူများလည်းဝယ်ပြန်ရောက်ကုန်ကြတယ်ဒီတော့မှဘရင်မေတော်ကဒီလိုဆိုခက်ရကြီးရဲ့ဆိုပြီးသူသားရှင်ပြင်းကိုလှုပ်ကြံပြီးတက်ပြက်လိုက်ရတယ်ဗျဥညွန်ကဟုတ်လိုက်လေခင်ဗျာဒါဖြင့်တယောက်လည်းမလူပြီးတယောက်ကိုဝေပေးခြင်းဟာမကောင်းဘူးပေါ့ဝေပုံနေရာမကြလည်းမကောင်းပါဘူးများဘယ်ပုံနေရာမကြတာလဲဗျယူယူနီးနဲ့ဝေပေးလိုက်ရင်တထီးတကြဲတွေစိန်ခံကြတာကိုမြင်ပြီးတည်ကြနေကြတဲ့ဆင်းရဲသားတွေဟာလက်ထဲငွေရောက်တာနဲ့တပြိုင်နက်ချွေးထက်တဲ့အလုံးမျိုးကိုမလုပ်ချင်ကြတော့ပဲအပြော်ပနောက်လိုက်ပြီးစိန်ခံကုန်ကျင်ကြတာဟာကိုဗျတရုတ်ပြည်တို့ရုရှားပြည်တို့ဆိုတာတွေမှာတော့လေမြေတွေကိုဝေပေးပေမဲ့တောင်သူတွေသမားတွေလူသမားတွေကိုရှေ့ရခင်ကတည်းပို့ပြီးအလုလုချင်းလောက်အောင်ကိုတိုင်းပြည်ကိုအခြားတိုင်းပြည်များထက်ကြီးဝါစေလို့တဲ့စိတ်ဆန္ဒပြင်းထန်လောက်အောင်အချင်းကိုလည်းဟာတာမဖြုံးတိကြအောင်ပညာပုသုဒ္ဓရှာမိခြင်းနဲ့စိတ်တွေဖြစ်ပေါ်လောက်အောင်တိုင်းပြည်နဲ့အမျိုးသားကိုချစ်တဲ့စိတ်ဓာတ်မျိုးတိုင်းပြည်နဲ့အမျိုးသားအတွက်အနစ်နာခံမဲ့ဆိုတဲ့စိတ်ဓာတ်မျိုးတွေတဖွာဖွာပေါ်လောက်အောင်အချင်းကြာကြီးတင်ပြဆုံးမဩဝါဒပေးပြီးတော့မှမှခွဲဝေပေးခြင်းဖြစ်ပါတယ်ခင်ဗျာဥညွန်ကဒီလိုဆိုရင်တော့ကျွန်တော်လယ်မြေကလေးတွေတည်ယူထားတာစုံကျင်ဆုံးပါသေးတော့ဗျာဒီเจ้าနေကိုကျွန်တော်တို့အစိုးရနားလည်သွားအောင်ရေးစမ်းဗျာကျွန်တော်တို့တွေကတစိတ်ပညာနုတယ်ဗျာသူတို့ကိုသူတို့အတက်ဆုံးလောက်ထင်နေကြပုံရတယ်ဥညွန်ကဒီလိုဆိုလဲခုနကမေတော်မျိုးညော်ရမိပုံပေါ်နေပြီထင်တယ်ကျွန်ုပ်ကဒါကတော့ဓမ္မဟဝေယခတိဓမ္မစာရီဆိုတဲ့ဖျားဝေါ်တိုင်းကိုစေနာလျောက်အကျိုးပေးရမှာပေါ့ခင်ဗျာတဲ့ယေຊုမြိုက်တင်ပါတယ်ခင်ဗျာနောက်လာမယ့်အကြောင်းအရာများကိုလည်းဆက်လက်နားဆင်ပေးကြပါဦးလို့ကျွန်တော်ညီကောင်မောင်နှမတို့တောင်းဆိုပြရတယ်ခင်ဗျာ